ဆရာပေါ်မှာဆရာတဆင်ပြီးတဆင်ကကပကြီးပညာနဲ့ပေါင်းဆက်ထားတဲ့အနုပညာလက်ရဖြစ်တဲ့ Image by Paper Walk အနုပညာပြပွဲကိုစက်တင်ဘာလ6ရက်နေ့ကနေ12ရက်နေ့ထိရန်ကုန်မြို့ကပ္ပာရေးဖျားလမ်းပေါ်ရှိမြန်မာ Ink Art Gallery and Tattoo Story မှာပြုလုပ်ခဲ့ပါတယ်။အဲဒီအနုပညာပြပွဲမှာသမရဦးသိန်းစိန်ဒေါ်စန်းစုကြည်ဦးဝင်းတင်တို့ရဲ့ပုံတူ Paper Art အနုပညာလက်ရများပါဝင် Paper Cutting Artist ပကြီးက29ကားပြသထားပါတယ်။ပြသထားတဲ့ပကြီးကားတွေကိုအတည်းဆုံး American Dollar 300ကနေအများဆုံး 1,000 အထိသတ်မှတ်ကာရောင်းချမယ်လို့လည်းသိရပါတယ်။ Paper Art အနုပညာဖန်တီးဖို့အတွက်စာရွက်တွေကိုမလေးရှားနိုင်ငံထိုင်းနိုင်ငံတို့ကမှာယူဖြစ်ခဲ့တာဖြစ်ပြီးပြီးပြည့်စုံတဲ့အနုပညာလက်ရဖြစ်ဖို့အတွက်အနည်းဆုံး2ပတ်မှ1လအထိအချိန်ယူကာစာရွက်ကဖန်တီးရတာဖြစ်ပါတယ်။စိတ်ကူးရခဲ့တာကို2004ပေါ့နော်။အဲ့နောက်ကကိုက Birthday Present လေးပေးရင်ကိုကကိုလုပ်ပြီးတော့ပေးရ Birthday Card လေးပေါ့အမျိုးလေးပေးရကြိုက်ပေါ့နော်အဲ့တော့ကိုကကိုဒီ handmade ကလေးစားပြီးနောက်ပြီးစပွဲတင်နိုင်လေးလည်းလုပ်ဖြစ်သေးရကြားရမှာပေါ့အရင်တော့အဲ့အမျိုးလေးလုပ်တယ်လုပ်ပြီးတော့ဝင်းနေလက်ဆောင်ပေးရနောက်ပြီးတော့အဲ့လိုမျိုးပေါ့ဒီ gift shop လေးမှာလည်းရောင်းခဲ့သေးရကိုအဲ့အမျိုးလေးလုပ်တယ်လုပ်ရင်းနဲ့နောက်ပိုင်းကျတော့ကိုစဉ်းစားရပေါ့နော်ဒီဟာတွေပေါ့ professional ကြကြဘလို့တီထွင်နိုင်မလဲပေါ့အဲ့မှာကြားရမှာကိုစဉ်းစားရတော့ကော်ရီပြန်မကွာအောင်နောက်ရေရှည်ပေါ့အရောင်မလွင့်အောင်လေအဲ့ဒါကိုအများကြီးစဉ်းစားခဲ့ရပေါ့စဉ်းစားပြီးတော့အဲ့လိုပဲနော်ဒီဆက်ကူတွေမှုမွေးရတယ်မှုနဲ့တွဲပြီးမွေးပေးရတယ်လောက်ပါသေးရပေါ့အဲ့လိုမျိုးတဆင်ချင်းပေါ့နော်နောက်အရာမလွင့်အောင်ဘယ်လိုလုပ်အောင်ချုပ်ဆေးတွေဘယ်လိုသုံးရမလဲဘယ်ဆက်ကူမျိုးစားဒီဒီပေပါအတွက်အဆင်ပြေလဲအထူးအပားပေါ်လဲမြည်သေးရပေါ့နော်အဲ့ဒါလည်းမြို့ဒီအများကြီးစမ်းသပ်ပြီးတော့မှဒီဟာလေးကိုကိုတဖြည်းဖြည်းချင်းလုပ်ခဲ့တာပါပေပါကတ်တင်အတက်စ်မှာမြန်မာနိုင်ငံမှာကျယ်ပြန့်မှုမရှိသေးပဲလက်ရှိမှာအဲ့ဒီအနုပညာပြပွဲကိုစင်ကာပူမှာပြသဖို့စင်ကာပူနိုင်ငံကကမ်းလှမ်းထားတယ်လို့သိရပါတယ်